အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြင်သစ်ကလပ်ဖြစ်တဲ့ Lyon အသင်းကတော့သူ့ရဲ့ကစားသမားတွေဖြစ်ကြတဲ့ Hudson Award နဲ့ Memphis Depay တို့နှစ်ယောက်ကိုအသင်းကနေထွက်ခွာခွင့်ပြုတော့မှာမဟုတ်ဘူးလို့ပြင်သစ်မီဒီယာတွေတော်တော်များများမှာဖော်ပြထားပါတယ်ဒီကစားသမားနှစ်ယောက်ကို Arsenal အပါအဝင် Paris Saint-Germain အသင်းတွေကခေါ်သလိုတစ်ဖက်မှာလည်း Memphis Depay ကိုတော့ Barcelona အသင်းတွေကခေါ်ယူဖို့စိတ်ဝင်စားနေတာပါLyon သင်းရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကကလပ်အသင်းတွေကသူတို့တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းကိုအချိန်မီကမ်းလှမ်းထားခြင်းမရှိတဲ့အတွက်ဒီနေ့နွေရာသီမှာအသင်းကနေထွက်ခွာသွားမှာမဟုတ်ဘူးဆိုပြီးတော့သူကအတီးပြုကြေညာလိုက်တယ်လို့ဆိုပါတယ်လက်တလောနေထားရ Lyon ရဲ့ထုတ်ပြန်ကြေညာမှုကိုတကယ်ယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေမှာဖော်ပြထားခြင်းမရှိပေမဲ့ပြင်သစ်မီဒီယာတွေတော်တော်များများတော့ဖော်ပြနေတာပါအာဆနယ်အသင်းနဲ့ဘာဆိုနာအတွက်တော့အထိနာတယ်လို့ပြောရမှာပါဒါပေမဲ့ဒီအပြောင်းရွှေ့ကတနင်္လာနေ့မှာအဆုံးသတ်မှာဖြစ်တဲ့အတွက်ကြောင့်ဘာမဆိုတော့ဖြစ်နိုင်သေးပါတယ်ဒါအပြင် Juventus အသင်းနဲ့ AC Milan အသင်းကကစားမအလဲလေလုပ်ဖို့စဉ်းစားနေတဲ့ Juventus ကနောက်ခံလူ Fabrota ဆိုတဲ့ Charty လေးကို AC Milan အသင်းကကစားမဖြစ်တဲ့ Lorenzo Colombo ဆိုတဲ့ကစားမကိုခေါ်ခြင်းနဲ့ဘယ်နောက်ခံလူဖြစ်တဲ့ Fabrota ဆိုတဲ့ Charty လေးကို AC Milan ကသူတို့ရဲ့အဓိကနောက်ခံလူ Theo Hernandez က cover အပြစ်ခေါ်ခြင်းနဲ့Juventus ကလည်း AC Milan ရဲ့လူငယ်တိုက်စစ်မှုဖြစ်တဲ့ Colombo ကိုလည်းလိုချင်တယ်အဲ့အတွက်ကြောင့်ဒီပြောင်းရွှေ့ကိုနှစ်ဖက်အသင်းကတော့ဆွေးနွေးမှုတွေပြုလုပ်နေတယ်ဒီချိန်ထဲမှာပဲ England Premier League မှာ Everton ရဲ့လူငယ်တိုက်စစ်မှု Dominic Calvert-Lewin ကတော့တောက်လျှောက်ဂိုးတွေမြူးနေပါတယ်သူ့အနေနဲ့လက်ရှိမှာခြေစွမ်းပြကစားနေသလိုဒီတစ်ပတ်ကစားခဲ့တဲ့ Premier League မှာလည်း Brighton ဘက်ကိုသူဂိုးသွင်းနိုင်ခဲ့တာပါဒါဟာ Everton အသင်းအတွက်တော့ England ကစားသမားတွေထဲမှာ Premier League ရာသီအစ၄ပွဲဇက်တိုက်ဂိုးသွင်းနိုင်တဲ့သူဖြစ်မှတ်တမ်းဝင်ပါတယ်သူတို့နောက်ဆုံးသွင်းခဲ့တာက2000ခုနှစ်မှာ Francis Jeffer ပဲဖြစ်ပြီးတော့ Everton အတွက်အိုက်တုံးကသူက၄ပွဲမှာဂိုးသွင်းခဲ့တာပါခံစစ်ပိုင်းမှာဂိုးတွေအများကြီးပေးနေရတဲ့ဖူဟန်ကတော့ဘာစီလိုနာရဲ့နောက်ခံလူထိုဒီဘိုကိုခေါ်ယူဖို့ပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီးဆွေးနွေးမှုကနောက်ဆုံးအဆင့်ရောက်နေပြီလို့ဆိုပါတယ်ဘာစီလိုနာကသူတို့ရဲ့နောက်ခံလူကိုရောက်မယ်စကော့ပါခါအသင်းကခုလက်ရှိ Premier League မှာရောပြိုင်ပွဲစုံမှာဂိုးတွေတောက်လျှောက်ပေးနေရတဲ့ခံစစ်ပိုင်းကိုအားဖြည့်ခြင်းတဲ့အတွက်ကြောင့်ထိုဒီဘိုကိုကမ်းလှမ်းခဲ့တာအနေဆုံးတော့16တန်းကနေအပိုစုကြီးနဲ့တန်း20လောက်ထိရှိမယ်လို့ဆိုပါတယ်။ Espanyol အသင်းရဲ့ Marc Roca ပေါ့ဒီကစားမကလက်ရှိမှာဒီတန်းဆင်းသွားတဲ့ La Liga အသင်းက Espanyol ကစားမဘိုင်မြူနစ်အသင်းကအဲ့စပိန်ကွင်းလေကစားမကိုသူတို့လိုချင်တဲ့အတွက်သွားပြီးဆက်သွယ်တဲ့အခါမှာ Espanyol အသင်းကခွင့်ပြုလို့ဘိုင်ယန်ကဒီကစားမကိုရတော့မယ်။ဘိုင်ယန်ဟာအပြောင်းရွှေ့ဈေးကွက်မကုန်ခင်တနင်္လာနေ့မှာတိုင်ပင်ပဲဒီကစားမကိုအရခေါ်ယူဖို့သဘောတူညီမှုရထားပြီး23နှစ်ရွယ်ရှိတဲ့ကစားမကိုပေါင်14တန်းလောက်နဲ့ဘိုင်ယန်ဘက်ကသဘောတူထားတာပါတစ်ချိန်တည်းမှာပဲအခု Paris Saint-Germain က Tottenham Hotspur ရဲ့ကွင်းလေကစားမ Dele Alli ကိုအရခေါ်ယူဖို့ကြိုးပမ်းနေတာအားလုံးသိပါတယ် Dele Alli ကိုအငှားနဲ့ခေါ်ဖို့2ကြိမ်တိုင်ကမ်းလှမ်းနဲ့ဒုတိယကြိမ်မှာ3တန်းထိပေးပြီးကမ်းလှမ်းနဲ့ထပ်ညင်းတယ်ဆိုတော့ PSG အနေနဲ့နောက်ဆုံးတစ်ကြိမ်ထပ်ကမ်းလှမ်းပြီးတော့ခေါ်ဖို့ကြိုးပမ်းနေတယ် Spurs ဘက်ကရောဘယ်လိုပုံစံနဲ့ရှိပါလဲ Mourinho ကရော Dele Alli ကိုပွဲထွက်ခွင့်အာမခံချက်ပေးနိုင်မလားဆိုတာကိုစောင့်ကြည့်ရမယ်ဆိုတော့ Ali ကိုယ်တိုင်ကအသင်းကနေပြောင်းရွှေ့ဖို့ကိုစိတ်အားထက်သန်လျက်ရှိနေတယ်လို့ဖော်ပြထားပါတယ်ဥရောပထိပ်တန်းကလပ်တွေ Manchester United လည်းပါဝင်ခဲ့တယ်ခေါ်ယူဖို့စိတ်ဝင်စားခြင်းခံရတဲ့ Wolverhampton ရဲ့တိုက်စစ်မှု Raul Jimenez ကကလပ်အသင်းနဲ့စာချုပ်တိချုပ်ဆိုလိုက်ပြီဖြစ်ပါတယ်Wolf ရဲ့ Mexico တိုက်စစ်မှုဟာကလပ်အသင်းမှာအရေးပါတဲ့ကစားမဖြစ်ပြီးတော့ရာသီတိုင်းမှာခြေစွမ်းပြဂိုးသွင်းနေသူပါသူ့ကို Juventus ကအစောပိုင်းတုန်းကခေါ်ဖို့လုပ်ခဲ့တယ်လို့ Manchester United အပါအဝင် Premier League ကလပ်တော်တော်များများကသူ့ကိုစောင့်ကြည့်နေကြတာပါ Wolverhampton ကတော့ Mexico တိုက်စစ်မှုကို2024ခုနှစ်ထိရှိမဲ့စာချုပ်တစ်ကိုချုပ်ဆိုလိုက်ပြီဖြစ်ပါတယ်နောက် Leeds United အသင်းကတော့ United ကတောင်ပန်ကစားမDaniel James ကိုခေါ်ဖို့လုပ်နေတယ် Leeds ဘက်က Marcelo Bielsa က United ကိုမပြောင်းခင်ကသူကခေါ်နေတာ Swansea မှာရှိစဉ်က Leeds ကခေါ်နေတဲ့အချိန်မှာအခု Manchester United ကသူ့ကိုရောင်းထုတ်ဖို့စဉ်းစားနေတဲ့အတွက် Daniel James ကို Leeds ဘက်ကပေါင်25တန်းလောက်နဲ့ကမ်းလှမ်းဖို့လုပ်နေတယ် United ကလည်း Sancho ရဲ့အပြောင်းရွှေ့အတွက်သူတို့အနေနဲ့ငွေလိုတဲ့အခါမှာရောင်းဖို့ဆုံးဖြတ်သွားပွဲရှိတယ်လို့ဖော်ပြထားပါတယ် United ရဲ့ညာနောက်ခံလူကစားမ Diego Dalot ကတော့ AC Milan ကိုပြောင်းရွှေ့တော့မှာပါနှစ်ဖက်ကြားမှာဆွေးနွေးမှုကအဆင်ပြေသွားပြီးနောက်ဒါလောက်က AC Milan ကိုတရားတိအငှားနဲ့ပြောကစားမှာဖြစ်ပါတယ် Manchester United ကအခု Borussia Dortmund ရဲ့တောင်မကစားမ Jadon Sancho ကိုခေါ်ယူခဲ့တဲ့အခါ Sancho ဟာဒီတစ်ပတ်ကစားခဲ့တဲ့ German Bundesliga ပွဲမှာသူမပါဘူးကလပ်အသင်းရဲ့ squad ထဲမှာမပါတော့ United ကိုပြောင်းဖို့လားဆိုပြီးသတင်းတွေထွက်နေတဲ့အချိန် Borussia Dortmund ရဲ့အမှုဆောင်ချုပ်ကဘာပြောလဲဆိုတော့ Sancho ဟာ reason တစ်ခုကြောင့်သူတို့ခြံထားတာဖြစ်ကြောင်းနဲ့ Manchester United ကိုရောင်းချမှာမဟုတ်ဘူး
replacement လုပ်မဲ့ကစားမခေါ်ယူဖို့အချိန်လုံးဝမရှိတဲ့အတွက်သူတို့ကလည်းရောင်းချမှာမဟုတ်ဘူးလို့ထုတ်ပြန်ကြေညာတာပါနောက်တစ်ခုက AC Milan အသင်းက Chelsea မှာပုံမှန်နေရာမရတော့ဘဲအရန်ဖြစ်သွားတဲ့နောက်ခံလူ Rudiger ကိုခေါ်ဖို့လုပ်နေပြီးဒီ Tottenham Hotspur ကိုပြောင်းမယ်ပါမယ်သတင်းထွက်နေပေမဲ့ AC Milan အသင်းကသူ့ကိုခေါ်ခြင်းနဲ့အငှားစာချုပ်နဲ့ခေါ်ပြီးတော့မှရာသီကုန်မှာအပိသက်ခေါ်ယူနိုင်မဲ့စာချုပ်မျိုးနဲ့သူတို့ကစိတ်ဝင်စားတယ်တကယ်လို့များအငှားနဲ့ထွက်ရင် Chelsea ဘက်က Rudiger ကိုတက်တန်းတိုးပြီးတော့မှအငှားနဲ့ထွက်ခွင့်မယ်လို့ပြောပါတယ်နောက်တစ်ခုကတော့အခု Chelsea ရဲ့ကွင်းလက်ကစားမ Jorginho ပေါ့ Crystal Palace နဲ့ပွဲမှာ penalty 2 ဂိုးသွင်းပြီးတော့သူဟာ Chelsea အတွက်ရတဲ့ penalty 7 ဂိုးမှာ10လုံးထိဝင်အောင်သွင်းနိုင်တယ်သူတစ်လုံးတော့လွဲခဲ့တယ်အဲ့ဒါကတပတ်ကျော်က Liverpool ကိုရှုံးခဲ့တဲ့ပွဲမှာသူ့ရဲ့အဂိုးကိုဒီဂိုးသမား Alisson ဘက်ကဆေးသွားခဲ့တာပါဆိုတော့ Jorginho က Chelsea ရဲ့ first choice penalty taker ဖြစ်ဆက်ရှိနေတာပါအဲ့ဒီပွဲမှာထူးထူးခြားခြား Chelsea ဒုတိယရတဲ့ penalty ကို Tammy Abraham ကကန်ကျင်တဲ့အချိန်မှာ Jorginho က first choice penalty ကန်ခွင့်ရတဲ့သူ Abraham ကကန်ဖို့ဘောလုံးယူတဲ့အခါမှာအသင်းကောင်းဆောင် Cesar Azpilicueta က Tammy Abraham ရှိကနေဘောလုံးယူပြီးတော့ဒီပုံမှန်ကန်ခွင့်ပေးထားတဲ့ Jorginho ကိုပဲပေးတယ်ဆိုတော့ပွဲပြီးမှသတင်းတောက်ကမေးတဲ့အခါလမ်းဘက်ကိုဒီကိစ္စနဲ့ပတ်သက်ပြီးဘယ်လိုရှိလဲဆိုတော့သူ့အနေနဲ့ Azpilicueta ရဲ့ leadership skill ကိုကြိုက်တယ်အသင်းကောင်းဆောင်တယောက်လှုပ်တင်လှုပ်ထိုက်တာကိုလှုပ်တာမှန်ကန်တဲ့လှုပ်ရဖြစ်တယ်လို့ပြောတယ်။Tammy Abraham တွေနဲ့သူဂိုးလိုချင်တာတော့မှန်ပေမဲ့လက်ရှိအသင်းရကျွန်တော်ရဲ့ဒီ rules ရတော့သူတို့သတ်မှတ်ထားတဲ့အစင်လိုက်တိုင်းကန်ရမှာဖြစ်တဲ့ကြောင့် Jorginho သားလေးထိတ်ဆုံးမှရှိပြီးတော့သူသားတင်ကန်ခွင့်ရမယ်လို့ပြောခဲ့ပြီး Tammy Abraham ရဲ့အပြုတ်မှုထက် Azpilicueta ရဲ့အပြုတ်မှုကိုသူကချီးကျူးခဲ့ပြီးအသင်းကောင်းဆောင်ပီတာတဲ့သူတယောက်ဆိုပြီးချီးကျူးခဲ့တာပါ။ Chelsea အသင်းကဒီ Arsenal စိတ်ဝင်စားနေတဲ့ကွင်းလက်ကစားမ Thomas Partey ကိုခေါ်ဖို့လုပ်နေတယ်။တကယ်လို့များ Declan Rice တာခေါ်ဖို့အရန်ခတ်သွားရင် Chelsea အနေနဲ့ဒီ Thomas Partey ကိုခေါ်ခြင်းနဲ့ Thomas Partey ကတော့ပြောင်းရွှေ့ခြင်းက44တန်းပဲရှိတယ်ဆိုတော့ Declan Rice ကတဝက်လောက်တော့မရှိဘူးဒါ West Ham ကမဟာတရားခေါ်ထားတဲ့အချိန်မှာ Chelsea ဘက်ကစိတ်ကုန်ပြီးတော့ Rice အစား Thomas Partey ကိုခေါ်ခြင်းနဲ့ Atletico Madrid ကတော့ရှင်းတယ်44တန်းပေးရင်သူတို့ရောင်းမယ် Hassan Odoi ကလည်း Bayern Munich နဲ့ပဲဆက်ပြီးသတင်းထွက်နေတဲ့အခါမှာ Hassan Odoi ရဲ့အခြေအနေလဲစောင့်ကြည့်ရမယ်Arsenal အသင်းကတော့သူတို့ကလူငယ်ကစားမလေး William Saliba ကိုအငှားထက်ချဖို့လုပ်နေပြီးအသက်19နှစ်ပဲရှိတဲ့အချိန်အခက်အခဲတွေအများကြီးနဲ့ရင်ဆိုင်ရတဲ့အချိန်သူ့ရဲ့အမေပါဆုံးသွားတဲ့အတွက်သူ့မှာ emotion အရန်ဖြစ်နေတဲ့အခါမှာ Arsenal အသင်းဘက်ကသူ့ကို club အသင်းမှာ struggle ဖြစ်နိုင်တဲ့အနေအထားကြောင့်တရားတီထပ်ပြီးအငှားချဖို့လုပ်နေတယ်သူ့ကိုခေါ်ခြင်းတဲ့ club ကပြင်သစ် club Reims အသင်းကခေါ်ဖို့လုပ်နေတယ်နောက်တစ်ခုက Arsenal ကနွေရာသီတစ်လျှောက်လုံးအထူးသဖြင့် transfer နောက်ပိုင်းမှာတောက်လျှောက်အဓိကပြစ်မှတ်ထားတဲ့ Hudson Awar ရဲ့အပြောင်းရွှေ့ကအချိန်နောက်ကျသွားပြီဆိုပြီးလီယွန်ကသတိပေးပြောလိုက်ပြီသူတို့သတ်မှတ်ထားတာကတောက်ကြနေမတိုင်မီမှာပြောင်းရွှေ့တွေအားလုံးကိုအပြီးတက်ရမယ်လို့ပြောထားပေမဲ့စနေနေ့အထိသူတို့အချိန်တိုင်းတာတစ်ခုပေးခဲ့တယ် Hudson Awar ကိုရောင်းချဖို့အချိန်လုံလောက်စွာမရှိတော့ဘူးသူတို့အနေနဲ့စနေနေ့က deadline ထားတဲ့အတွက်လုံးဝရောင်းမှာမဟုတ်ဘူးဒါပေမဲ့ Arsenal နဲ့ Edu ကတော့သူ့ကိုခေါ်နိုင်မယ်လို့ယုံကြည်နေပြီးတော့လီယွန်ကိုထပ်ပြီးစူးစမ်းနေတယ်တနင်္လာနေ့ညမှာ transfer window ပိတ်မှာဖြစ်တဲ့အတွက်ကြောင့်သူတို့ကတော့နောက်ထပ်တစ်ချိန်ထပ်ထွိုင်းနေတာပါတစ်ချိန်တည်းမှာပဲ Arsenal အသင်းကနေ Atletico Madrid ကိုအငှားနဲ့ပြောင်းရွှေ့သွားတဲ့ Lucas Torreira ကစိတ်ဆင်းမှုအောင်မြင်သွားပြီးရဲ့နောက် Atletico Madrid အသင်းကိုပြောင်းရွှေ့သွားခဲ့ပြီဖြစ်ပါတယ် Arsenal အသင်းတော့ကစားသမားတွေတယောက်ပြီးတယောက်ထုတ်နေတဲ့အချိန်မှာ Sia Claesson တို့ Mustafi တို့ရဲ့အခြေအနေကလည်း on the line ဖြစ်နေပြီးတော့အခြေအနေတစ်ခုကိုစောင့်ကြည့်နေရဆဲဖြစ်ပါတယ်ဒါအပြင် Pep Guardiola ကလည်း club အသင်းမှာအနာဂတ်မရေရာမသေးကြဖြစ်နေတဲ့လူငယ်ကစားသမား Eric Garcia အကြောင်းကိုသူထုတ်ပေါ်ပြောကြားလာတယ် Garcia ကိုယ်တိုင်ကစပိန်ကိုပြန်ဖို့လုပ်နေတယ် Man City ကသူ့ကို9နှစ်သက်တမ်းတိုးဖို့လုပ်တယ်ဒါပေမဲ့ Eric Garcia ကိုယ်တိုင်က Man City ကလန်နဲ့ကလန်မှုကိုပယ်ချခဲ့ပြီးတော့သူ့အနေနဲ့ဒီနှစ်ရာသီကုန်မှာမပြောင်းခွင့်မရရင်နောက်ရာသီမှာအလွတ်နဲ့ပြောင်းရွှေ့ဖို့သူစ조사နေတယ်ဘာစီလိုနာဘက်ကတော့ကလန်မှုအသစ်တစ်ခုကိုဈေးကွက်မပိတ်ခင်မှာလုပ်လိမ့်မယ်လို့ Man City ကမျှော်လင့်ထားပေမဲ့ဘာစီလိုနာက Man City တောင်းဆိုထားတဲ့ပေါင်15တန်းကိုမပေးခြင်းပဲပေါင်8တန်း9တန်းလောက်နဲ့အရခေါ်ယူဖို့ကြိုးပမ်းနေတာပါPep Guardiola ကအင်္ဂလန်လက်ဝဲစဉ်အသင်းမှာဖြစ်ပွားခဲ့တဲ့ပိတ်စားနဲ့ပတ်သက်ပြီးသူတို့ရဲ့လူငယ်ကစားမ Phil Foden ကိုသူအပြစ်မမြင်ဘူး pressure မပေးဘူးအဓိကကအသက်အရန်ငယ်တဲ့ကစားမတွေဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့အမှားကျူးလွန်ကောင်းကျူးလွန်နိုင်ပေမဲ့သူတို့ကို pressure မပေးဖို့ Guardiola ကိုယ်တိုင်ဆုံးဖြတ်ပြီးတော့လုံးဝကိုအပြစ်မပြောထားဘူးဒါပေမဲ့ဒီမားကနေသင်ယူရမယ်လို့ပြောထားတယ်တစ်ချိန်တည်းမှာပဲ Bosco တို့အင်္ဂလန်ကစားမတွေဟောင်းတွေကလည်းလက်ရှိအင်္ဂလန်လက်ဝဲစဉ်နီးပြ Gareth Southgate သူတို့ပေါ်ကိုဆုံးဖြတ်ချက်တွေချပြီးလူစင်းမှာမရွေးတာတို့Greenwood ကို Foden ဟောပေါ်ပြစ်ဒဏ်ချတာတွေကိုဝေဖန်လိုက်တယ်။ဘာကြောင့်အသက်20အောက်စေကျော်သက်ကစားမတွေကို pressure အရန်ပေးနေရတာလဲပေါ့။ကစားမတွေရဲ့လက်ရှိ mentality ဟာပုံမှန်ကစားမတွေလိုမျိုးမရောက်သေးတဲ့အတွက်သူတို့အနေနဲ့သူတို့ကိုဒီချိန်လောက်တော့ခွင့်လွှတ်သင့်တယ်။သူတို့ကို pressure အရန်မပေးဖို့ Gareth Southgate ကိုပါဝေဖန်လိုက်ပါတယ်။
နောက်လီဗာပူးအသင်းကအဓိကတောင်ပန်ကစားမဆာဒီယိုမာနီကကိုဗစ်ရောဂါကူးစက်ခံထားရလို့ဆယ်ရက်ခန့်နေမှာနေရမယ်သူက international ပွဲတွေကိုလွဲချော်မှာဖြစ်သလိုလာမယ့်တစ်ပတ်မာဆေးဆိုင်ဒါဘီပွဲမှာသူ့အနေနဲ့ပြန်ပါလာဖို့မသေးကြဘူးမာဆေးဆိုင်ဒါဘီမှာတော့သူ fit ဖြစ်ပါမလားဒါအတိုင်းအတာတစ်ခုရှိတယ်ဒါပေမဲ့ဆာဒီယိုမာနီရဲ့အခြေအနေကတော့အားလုံးသိတိုင်းပဲအရန်ကိုကြန့်ခိုင်မှုတန်မာတဲ့ကစားမဖြစ်တဲ့ကြောင့်မာဆေးဆိုင်ဒါဘီမှာတော့သူပြန်ပါကောင်းပြန်ပါနိုင်တယ်အချိန်နဲ့ပါပဲလီဗာပူးအသင်းကထီယာကိုအဲကန်တာရာကလည်းဆာဒီယိုမာနီလိုပဲကိုဗစ်ဖြစ်နေတဲ့အတွက်ကြောင့်သူ့အနေနဲ့လည်းလက်ရှိအနေအမှာအနားယူနေရတယ်လီဗာပူးရဲ့ကွင်းလင်ကစားမဗိုင်နယ်ဒန်ကတော့လက်ရှိနီးပြယာဂန်ကလော့ရဲ့နီးစနစ်တွေနီးဗျူဟာတွေဒီလေ့ကျင့်ခန်းတွေဟာတော်တော်ကိုပြင်းပြင်းထန်ထန်ဖြစ်နေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ယာတီထက်ဒီနေ့ယာတီသူ့ရဲ့ကလပ်အသင်းက training လေ့ကျင့်ခန်းတွေဟာအရန်ကိုပို့ပြီးတော့ပြင်းထန်တယ်ဆိုပြီးတော့ဗိုင်နယ်ဒန်ကဝန်ခံခဲ့တယ်ကလော့ရဲ့အဓိက target က Champions League နဲ့ Premier League ကိုပဲဆက်ပြီးတော့အဓိက target ထားဖို့ဖြစ်တဲ့အတွက်ကြောင့်ကစားမတွေရဲ့ 100% fit ဖြစ်ဖို့ကိုသူကအရန်ကို push လုပ်နေတဲ့အနေထားပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအပြောင်းရွှေ့နဲ့စိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ